မြေပြင်မှာလူဦးရေစီးရင်ကောက်ယူမှုဆောင်ရွက်ခွင့်ရရှိချိန်နောက်ကျခြင်းနဲ့စီမံချက်တွေအတွက်ခွင့်ပြုရန်မုံငွေရရှိမှုနောက်ကျခြင်းတို့ကြောင့်မဲပေးပိုင်ခွင့်ရှိသူလူဦးရေစီးရင်ကောက်ယူမှုတတ်မှတ်ကာလအတွင်းပြီးစီးရန်အခက်အခဲရှိနေတယ်လို့ဟင်္ဒရာခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးဝင်းမောင်ကပြောပါရယ်စီးရင်ကောက်ယူရမှာကြုံတွေ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးဟင်္ဒရာခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးဝင်းမောင်ကအခုလိုပြောပါရယ်ဟင်္ဒရာခရိုင်လုံးမှာရက်ကွက်ပေါင်း83ရက်ကွက်ကြေးဝအုပ်စု369အုပ်စုရက်ွက်နဲ့ကြေးဝအုပ်စုပေါင်း442ခုရှိတယ်။အင်ဂျီက238,348လုံး၊လူရေက139,634ယောက်ရှိတဲ့အတွက်လုပ်ငန်းပမာဏကြီးတယ်လို့ပြောလို့ရပါတယ်။လူရေစီရင်ကောက်ယူနဲ့ပတ်သက်ပြီးတော့ခရိုင်ကမြို့နယ်တွေကိုဇွန်လ20ရက်နေ့မှာတွေ့ဆုံမှာကြားပြီးခဲ့တဲ့နောက်လူရေစီရင်ကောက်ယူရဲ့တင်နာလဲပေးပြီးပြီ။ဒါပေမဲ့စီရင်ကောက်ရာမှာအသုံးပြုရမယ့်ပုံစံဒီမပေးနိုင်သေးတဲ့အတွက်လုပ်ငန်းနှောင့်နှေးတာရှိတယ်။အသုံးစီကြသေးတဲ့အတွက်တချို့မြို့နယ်တွေကငွေကြေးစိုက်ထုတ်ပြီးသုံးဆွဲတယ်လို့လည်းသိနေရတယ်။ခုတော့ဒီလုပ်ငန်းတွေအတွက်ရာယူတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ကတိုင်းဒေသကြီးအစိုးရအဖွဲ့ကိုကုန်ကြငွေတင်ပြတောင်းခံတာရတဲ့အတွက်လုပ်ငန်းချောချောမောမောစနိုင်မှာဖြစ်တယ်။ဒါပေမဲ့မြို့နယ်လူကြီးစီရင်ကောက်ယူရေးအဖွဲ့တွေကခေကြီးကြရဲ့အဖွဲ့ထံကိုအပတ်စဉ်တောက်ကြနေတိုင်းလုပ်ငန်းပြီးစီမှုစီရင်တင်ပြတာကိုကြည်ကျင်းအဖြစ်နော်အချိန်မီပြီးဖို့အတွက်ခက်ခဲရှိတယ်လို့သုံးသပ်လို့ရပါတယ်။ရက်ွက်ကြီးရွာတွေမှာလူကြီးစီရင်တဲ့အချက်လက်များကောက်ယူခြင်းကို2019ခုနှစ်ဇွန်လမှဩဂုတ်လအထိ3လတာကာလအတွင်းပြီးဆောင်ရွက်ရမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသတ်မှတ်ထားတာဖြစ်ပါတယ်။အခြေခံမဲဆန္ဒရှင်စီရင်ပြုစုခြင်းနဲ့ရေးသွင်းခြင်းကိုလူဦးရေစီရင်နဲ့ရှက်လက်များကောက်ယူထားမှုမှထုံထုပ်ပြုစုရမှာဖြစ်ပြီးအဆိုပါလုပ်ငန်းစဉ်ကို2019ခုနှစ်ဇွန်လမှစက်တင်ဘာလအထိ၄လတာကာလအတွင်းအပြီးဆောင်ရွက်ရမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသတ်မှတ်ထားတာဖြစ်ပါတယ်။